မြန်မာနိုင်ငံမှာခုဆက်မြန်မျိုးဗီဇာပြောင်းကိုဗစ် -19 ကပ်ရောဂါပိုးတစ်မျိုးဖြစ်တဲ့ Omicron မျိုးကွဲသစ် BA.2 ကိုတွေ့ရှိခဲ့တယ်ဆိုပြီးစစ်ကောင်စီရဲ့ကျန်းမာရေးဌာနကမတ်လ17ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်။ Omicron မျိုးကွဲသစ် BA.2 ဆိုတာဘယ်လိုသဘောတူပါရှိလဲ။ရောဂါကူးစက်မှုခံရရင်ပြင်းပြင်းထန်ထန်ခံစားရနိုင်လား။ပြည်သူလူထုရဲ့ COVID-19 ရောဂါကာကွယ်မှုအခြေအနေကဘယ်လိုရှိနေလဲစတာတွေနဲ့ပတ်သက်ပြီး COVID ပထမလိုင်း၊ဒုတိယလိုင်း၊တတိယလိုင်းကာလတွေမှာဖျားနာကူစီကံဖွင့်ပြီးစစ်ကူတမ်းမှုတွေပြုလုပ်ပေးတဲ့ဒေါက်တာကျော်မင်းထွန်းကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါဗျာ။ဟုတ်ကဲ့ဆရာမင်္ဂလာပါ။အခုကူးစက်မြန် Omicron ပိုးမျိုးကွဲတဲ့ BA.2 ဆိုတာကိုမြန်မာနိုင်ငံမှာတွေ့တယ်ဆိုပြီးမက်စလာ session နေမှာစစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကကြေညာခဲ့တာရှိတယ်ပေါ့နော်။ဆိုတော့အဲ့ဒီပိုးဟာဘယ်လောက်ထိပြင်းထန်နိုင်လဲဆိုတာပြောရပါပြီလားခင်ဗျာ။နိုင်ငံပေါ့နော်ဒီလက်ရှိတော်တော်များများမှာပေါ့နော်ဒီအဲတွေ့ရတဲ့လောက်ကတော့ဒီ data ပုံစံမျိုးပေါ့နော်ဒီအသက်ရှူဟိုပိုင်းဆိုင်ရာပေါ့နော်ဒီရုပ်တရည် oxygen ကြတယ်မောတယ်data ပုံစံပေါ်တော့ဖြစ်ကြတယ်ဖြစ်ကြတယ်ဆိုတော့ဒါပေမဲ့ data တော့တော့ဒီတိရတလောက်ကတော့မပြင်းထန်ဘူးလို့တော့ယူဆတယ်ပေါ့နော် omicron တော့ကူးစက်မှုတော့မြန်မယ်အဲဒါပေမဲ့ဒီ data တော့မပြင်းဘူးလို့တော့ယူဆတယ်ပေါ့နော်ဒါပေမဲ့ data တော့ပိုပြင်းထန်တယ်ပေါ့နော်ဒီလက်ရှိတော့ဒီ covid တတိယလိုင်းမှာဆို data ဖြစ်တော့အတုံးယုံခံစားရတယ်အတုံးယုံလည်းအသက်တွေဆုံးရှုံးနေတဲ့အဲပိုင်းလေးတွေ့တယ်ပေါ့နော်အဲလက်ရှိတော့ omicron လည်းမပြင်းထန်တော့မပြင်းထန်မှုတော့သူ့အတူတော့ရှိမယ်ရှိမယ်ဆိုတော့ဒါပေမဲ့အသက်ကြီးပိုင်းနဲ့တည်ထားမယ်အထူးအဖြစ်ပေါ့နော်ပြီးရင်ယောဂခံရှိရတဲ့လူတွေစီယိုသွေးတို့ဒီနှလုံးပေါ့နော်နာတာရှည်ဒီယောဂခံတကူရှိရတဲ့လူတွေမှာအထူးတည်ထားမယ်ပေါ့နော်ဒါပေမဲ့မပြင်းထန်ဘူးလို့မဟုတ်သူ့အတူတော့ပြင်းထန်တယ်ဒါပေမဲ့တည်ထားမယ်ဒါပေမဲ့ဟိုပြည်သူတွေလည်းဟိုဘက်ကပေါ့နော်အရင်ကြီးအဲပေါ့လို့လည်းမရဘူးပေါ့နော်ဒါကတော့ဒီဟိုဒီဟို COVID-19 ယောဂပေါ့နော် COVID-19 virus အသွင်ပြောင်း omicron အဲဒီ BA.2 ပေါ့နော် BA.2 ကလည်းအဲ data လောက်ထက်ဆိုင်ရောဒါပေမဲ့ဟိုပြင်းထန်မှုတော့တိတ်တော့မရှိဘူးယူဆတယ်ဒါပေမဲ့တတိထားမယ်အသေးပြောက်ရှိနိုင်တယ်ဒါပေမဲ့တကယ်ဖြစ်ရင်တော့တကယ်တတိထားမယ်အခြေအနေအသေးပြောက်ရှိနိုင်တယ်အဲတော်တော်များများဒီအင်းကြီးနိုင်ငံတွေကလည်းဖြစ်တယ်ဒါပေမဲ့ဒီသိဆုံးတဲ့ data တွေ report တွေလည်းရှိတယ်ရှိတော့နည်းနည်းလေးတတိထားပြီးတော့ဆင်ခြင်ပြီးတော့နေဖို့လိုအပ်တယ်ပေါ့နော်ဟုတ်ကိုဗစ်ကာကွယ်ဆေးနဲ့ပတ်သက်ပြီးပြည်တွေကြမှာအမြင်ကွဲပြားတာမျိုးတွေရှိတယ်ပေါ့နော်တချို့ကလည်းကာကွယ်ဆေးကိုထိုးကျင်ကြတယ်တချို့ကြတော့လည်းကာကွယ်ဆေးကိုမထိုးကျင်ကြဘူးကာကွယ်ဆေးနဲ့ပတ်သက်ပြီးဆရာအနေနဲ့ဗာမြန်အကြံပြုချင်တာရှိလဲခင်ဗျ။နောက်ပြီးကာကွယ်ဆေးကရောတကယ်ကာကွယ်နိုင်လားခင်ဗျ။ COVID-19 ယောဂကူးစက်ခံမှုဟာကာကွယ်ဆေးထိုးခြင်းမထိုးခြင်းအပေါ်မှာဘယ်လိုကွာခြားမှုရှိလဲဆိုတာသိပြရစီခင်ဗျာ။ကာကွယ်ဆေးကလေဒီလူတိုင်းထိုးတင်တယ်။လူကြီးကလေးမျိုးပေါ့နော်။ကလေးဆိုရင်လည်းကလေးထိုးတဲ့ vaccine ရှိတယ်ပေါ့နော်။ဒီ Sinovac Covaxin ပေါ့နော်။ဒီအိန္ဒိယဆိုရင် Covaxin ဒီ China vaccine ဆို Sinovac ပေါ့နော်။အဲ့ဒါဆိုကျွန်တော်တို့ဒီအသက်18နှစ်အောက်ထိုးလို့ရတယ်ပေါ့နော်။လက်ရှိဒီဒီရက်ကွက်ဒီဒီမြို့နယ်တွေအလိုက်ပေါ်ထိုးပေးတာရှိတယ်ကလေးဆို session နဲ့အောက်ဒီလူကြီးဆိုရင်ပေါ့နော်ကျွန်တော်တို့ဒီလည်းရှိတော့ဒီ covid ရှိပေါ့နော် covid ရှိတော့ဒီ sinopharm လို့ပေါ့နော် sinopharm တချို့နေရာတွေဆို moderna တွေပါခီထိုးလို့ရတယ်ပေါ့နော်လက်ရှိမြန်မာနိုင်ငံမှာတော့ဒီ vaccine မျိုးစားတော့လက်ရှိလူကြီးဆို3မျိုးကလေးဆို2မျိုးပေါ့နော်လက်ရှိထိုးလို့ရတယ်ထိုးလို့ရတယ်နောက်တစ်ခုကကျတော့ဒီ russia vaccine တခုရှိတယ်ပေါ့နော်အဲအဲ့ဒါလည်းလက်ရှိတော့ထိုးခြင်းထိုးလို့ရတယ်ပေါ့နော်အဲ့ဒါဆိုရင်တော့ထိုးတာမမောင်ထိုးဖို့ထိုးအောင်ဘာပဲဖြစ်ဖြစ်တော့ vaccine တော့အနည်းဆုံးတော့ထိုးလူတိုင်းထိုးတင်တယ်ထိုးရမယ်ဒါဆို vaccine က 100% လူဟိုမကာကွယ်ဘူး။ဟောဒါပေမဲ့ဒီဟို vaccine ထိုးပြီးတော့မှဒီဘာပဲဖြစ်ဖြစ်ဒီ COVID-19 ပေါ့နော်ဘယ် strain ပဲဖြစ်ဖြစ်ဟိုဟိုဒီ Omicron ပဲဖြစ်ဖြစ် Delta ပဲဖြစ်ဖြစ်အသွင်ပြောင်း BA.2 ပဲဖြစ်ဖြစ်ဝင်လာနိုင်ခြေရှိတယ်။ဝင်လာခဲ့ရင်တော့မှကျွန်တော်မြင်မြန်ဆန်းဆန်းကူးစက်မှုဟိုပေါ့နော်တားနိုင်တယ်ပြီးတော့တခြားလူကိုလည်းကူးစက်မှုကိုအဲ short ရောက်နိုင်တယ်ကိုယ့်ကိုယ်ကိုလည်းခန္ဓာကိုယ်မှာဒီဒုက္ခပေးနိုင်တယ်ပေါ့နော်။ဥပမာအဓိကဒီ COVID-19 ကတော့ဒီကျွန်တော်အဆုတ်ကိုအဓိက target ပေါ့ဗောနော်ထိတယ်ဗောနော်အဲအဆုတ်ကိုဒီကုဒီထိခိုက်တဲ့ဒီဒီ strain ဗောနော်လေဟိုတားနိုင်တယ်ဗောနော်ဘာဖြစ်ဖြစ် vaccine တော့ထိုးတင်တယ် vaccine ထိုးရင်တော့မြင်မြန်ဆန်းဆန်းဒီကျွန်တော်တို့ transmission rate လည်းဟိုညော့မယ်အဲတခြားလူကိုလည်းကူးစက်မှုညော့မယ်ကိုယ့်ကိုယ်ကိုလည်းခန္ဓာကိုယ်မှာဒီဒီဖြစ်တဲ့နောက်ဆက်တွဲဗောနော်ဒီဟိုဒီဆိုးကျိုးတွေကိုလည်းတားနိုင်တယ်ဗောနော်အဲ့ဒါလေးတော့ကျွန်တော်အကြံပြုပြီးတော့အဲသူတော်တော်များများဒီဟိုဟိုပြည်သူလူထုတွေကိုထိုးစေချင်တယ်ဗောနော်မထိုးရတဲ့လူလည်းထိုးပါကျွန်တော်အကြံပြုချင်ပါတယ်ဟုတ် Omicron နဲ့ပတ်သက်ပြီးပြောနေကြတာယောဂကူးစက်မှုတော့မြန်တယ်ဗောနော်ပြင်းထန်မှုတော့မရှိဘူးဗောဒါပေမဲ့နောက်ဆက်တွဲအနေနဲ့ဘယ်လိုမျိုးယောဂတွေကိုခံစားရနိုင်လဲခင်ဗျာအဲ့တော့နောက်ဆက်တွဲကကျွန်တော်တို့အသက်ရှူလမ်းကြောင်းပိုင်းဆိုင်ရာပေါ့နော်ဒီအသက်ရှူကခက်တယ်ချောင်းဆိုးမယ်အမောမယ်အဲဒီတိုင်းမှာပေါ့နော်ဒီတိုင်းမှာလို့ခေါ်တယ်ဒီဒီတွေးပြစ်ပေါ့နော်တွေးပြစ်တာပေါ့နော်ဒီဒီတွေးကြောပိုင်းဆိုင်ရာတွေးပြစ်တယ်တွေးပြစ်တော့ဒီလုပ်တဲ့နှလုံးသွေးကြောပိတ်တာအဆုတ်သွေးကြောပိတ်တယ်ပေါ့နော်ဒီအုံနောက်သွေးကြောပိတ်တယ်ပေါ့နော်အဲ့ဒါလေးနောက်ဆက်တွဲမှာဖြစ်နိုင်တယ်ပေါ့နော်အဓိကတော့ဒီနောက်ဆက်တွဲမှာတော့ဒီ covid ဆိုရင်ခေါင်းစာချေဆိုအကုန်လုံးဖြစ်နိုင်တယ်ပေါ့နော်ဒီတခြားရောင်ရမ်းမှုတွေလည်းဖြစ်တယ်ပေါ့နော်အဲဒီအထူးသဖြင့်ကျွန်တော်တို့အဓိကအဆုတ်ကိုပေါ့နော်ဒီကတတိထားမှာပေါ့နော်အဆုတ်ဆိုရင်နာတာရှည်နောက်ပိုင်းတိုင်းအဆုတ်ရောင်ရောဂါပေါ့နော်ဒီနမိုနီးယားကြီးကြံခဲ့မယ်ပြီးတချို့ကြတော့ဒီလေယွင်းရောင်တာလေးကြံခဲ့မယ်အသက်ရှူကဒီနောက်ပိုင်းဒီ
ဘောနော်ပုံမှန်လူတော့ချူရတာမကောင်းတော့ဘူးချူရတာခက်နေနိုင်တယ်ဘောနော်အဲ့ဒါလေးတို့ချက်တိထားဖို့လိုအပ်တယ်ဘောနော်အကယ်၍ Omicron ဖြစ်တယ် COVID ဖြစ်တယ်ဆိုရင်ဘောနော်ကျွန်တော်အဆုတ်ကိုအဓိကအဲတက်နိုင်ဆုံးဘောမထိခိုက်မဲ့အနေထိုင်အစားအသောက်ကိုအဓိကချိန်ချိန်ပြီးစားသောက်နေထိုင်သင့်တယ်ဘောနော်အဲ့ဒါလေးတို့အကျဉ်းပြုချင်ပါတယ်ဟုတ်လက်ရှိမှာ Omicron ပိုးမျိုးကွက်တစ်ကအရန်ကူးစက်မြန်တာကိုတွေ့ရတယ်ဘောနော်အပြိုင်နဲ့ထဲမှာပဲစစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကလည်းကိုဗစ်စီးကံတွေကိုရှော့လာတာလည်းရှိတယ်။ရုပ်ရှင်ရုံတွေလေကြောင်းလိုင်းတွေပြန်ဖွင့်မယ်ဆိုတော့အခြေအနေကဆိုးလာနိုင်မလားခင်ဗျ။ဒီပြန်ဖွင့်မယ်ဆိုတော့လေကိုဘက်ကဒီစီမင်းစီးကံပေါ့နော်ဆောင်းဝင်ရှောင်းလေးပေါ့နော်ဥပမာအတိအတက်နိုင်ဆုံးမတ်ပေါ့နော်အဒီကတက်ဖို့လိုမယ်။လိုအပ်တယ်ဆိုမှပေါ့နော်အပြင်ထွက်ရင်တော့အကောင်းဆုံးပေါ့နော်ဒါပေမဲ့မဖြစ်မနေဆိုရင်တော့ဒီခုနပြောလို့တွားပေါ့နော်တွားလာမှာပေါ့နော်ကျွန်တော်ဒီတွားလာမယ်ဒီအပြင်ဒီအလုပ်လုပ်လုပ်ကိုင်လုပ်ငန်းခွင်ဝင်ရမယ်ခလိုအပ်မဖြစ်မနေခီးသွားရမယ်ဘောနောကနာဒီမိသားစုအတွက် private time ပေါ့နော်အချိန်ပေးမယ်ဆိုရင်လည်းအဲဟိုဘာတောက်လို့တော့ရတယ်ဒါပေမဲ့ဟိုနှာခေါင်းစီးရောလုံးဝမဖြစ်မနေတက်ဖို့လိုအပ်တယ်နှာခေါင်းစီးရောမေးလို့မရနှာခေါင်းစီးမေးမယ်ဆိုရင်တော့အဲအန္တရာယ်ရှိတယ် covid ကတော့ဒီရောဂါတော့ဒီတောက်လျှောက်ဟိုရှိနေမနိုင်ဘူးအဲပေါ့နော်ကျွန်တော်တို့ရှိနေနိုင်တယ်ဟို 100% မပြောက်ပါဘူးဒါပေမဲ့ခုနပြောလို့ဒီ wave တစ်ခု wave နဲ့တစ်ဝေးနဲ့ကြားမှာ 100% မရှိတာမို့ရှိရနည်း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 လေးဖြစ်တယ်အဲဒီကျန်းမာရေးဝန်ကြီးဌာနတရင်ထုတ်ပြန်ကြရတော့တွေ့နေပြမရာကြောအများကြီးရှိတယ်အဲ300ကျော်400ကျော်500ကျော်မြင်းနဲ့ရှိတယ်ရှိရဆိုအဲကို့မှာတာကိုလိုမီတာစုမှာတာမဖြစ်တာဒါပေမဲ့တခြားလူတွေမှာဖြစ်တယ်ဖြစ်တယ်ဆိုတော့တခြားလူကဘယ်လိုလဲဆိုပြောကွာမသိနိုင်ဘူးသိနိုင်တဲ့အတွက်ကိုကျွန်တော်အပြင်သွားလို့ရတယ်အဲရုပ်ရှင်တော့သွားလို့ရတယ်တခြားဒီဟိုဟာဒီဟိုခရီးသွားလို့ရတယ်ခရီးသွားဒါပေမဲ့ကို့ဘက်ကနေ precaution ပေါ့နော်ကျွန်တော်ဒီလိုအပ်တဲ့အပိုင်းလေးလိုအပ်တယ်လို့စင်ကျင်မှုလိုအပ်တယ်ဘောနော်ဒီနှာခေါင်းစီးတက်မယ်ဟိုဒီခုနလက်ကိုခဏခဏဆက်ပြနေစင်ကျင်အောင်ဆေးမယ်အပြင်းပြက်လာရင်မယ်ဆိုအိမ်ထဲမဝင်ရင်ဆက်ပြနေဆေးမယ်ပြီးတော့ဒီဖြစ်နိုင်တော့ဒီကပ်ပေါ့နော်ကပ်တွေ mask တွေဒီ glove တွေပေါ့လက်အိတ်တွေကိုဝတ်သင့်တယ်ဝတ်သင့်တယ်ပြန်လာရင်အကုန်လုံးချွတ်ပြီးတော့မှအိမ်ကြီးဝတ်စားပြန်လဲပေါ့နော်အဲ့လိုလေးလိုအပ်တယ်ပေါ့နော်ပြီးတော့အဲ့လားလေးနဲ့ဆောင်းရှောင်းလေးကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်တဲ့ထုတ်ပြန်ထားတဲ့ဒီဆောင်းရှောင်းစီမီစီကန်လေးပေါ့နော်အတိုင်းလိုက်တာမယ်ဆိုရင်ပေါ့နော်အဲကျွန်တော်ဒီနောက်ဆက်တွဲ covid ကိုကူးစက်မှုကိုတားနိုင်မှာပေါ့နော်ဟုတ်ပြီးခဲ့တဲ့မိုးတွင်းပေါ့နော် covid တက်တရလိုင်း data မှာလူတော်တော်များများကဒုက္ခရောက်ကြတယ်ပေါ့နော်အခုချိန်မှာလူလူကကိုဗစ်နဲ့ပတ်သက်ပြီးဘယ်လောက်ထိအာရုံစိုက်ပြီးကာကွယ်နေတာမျိုးရှိလဲခင်ဗျာအခုကတော့တော်တော်များများကြည်ရတဲ့လောက်ကပြည်သူလူထုကကိုဗစ်ကိုအာရုံသိမ့်မရတော့ဘူးနော်အာရုံသိမ့်မရတော့ဘူးအဲဒီ Omicron ပေါ့နော်ဒီက Omicron မှာအသေးပြောက်မရှိဘူးအသေးပြောက်မရှိ data ကိုတော့အရင်ကြောက်တယ်စိုးရင်သိရှိတယ်တချို့အခုလည်းတော်တော်များများလည်း Omicron မှာလည်းတချို့တလီတော့ရှိတယ်ဒါပေမဲ့တော်တော်များများကြည်နိုင်မှာဆိုရင်တော့အခုတော်တော်များများ mask မတက်တော့ဘူးလက်မှတွေ့လာတယ်တွေ့လာတော့အာရုံစူးစိုက်မှုအပိုင်းမှာတော်တော်အဲအနေနဲ့ဗီ2ဆိုလဲသူကအော်ဒါက Omicron ရဲ့အတွင်ပြောင်းပေါ့နော်ဒါစိုးရိမ်ရမှာရှိပေါ့နော်ပြင်လဲမြန်ကောင်းရမယ်ဆိုရက်အတွေ့ရတော်များများလဲဝင်နေရလေးတွေ့တယ်ကျွန်တော်လူနာတွေကလဲတော်တော်များများလဲအဲ့လိုပေါ့နော် mask မတက်လောက်ဆေးကန်းတော့ဆေးကန်းတဲ့ကြောင်မကောင်းစီတက်ရမယ်အာဆီယံ Omicron ပြီးသွားပြီအမဟုတ်ဘူးဗီ2အဲကူးစက်မှုတွေရှိနေပြီပေါ့နော်အဲ့လိုပြောမှာဗီ2ကလဲ Omicron မှာပဲအတူတူပါပဲပေါ့နော်အာမကြောက်ပြောမှာဆိုရင်မကြောက်တော့ဘူးမကြောက်တော့ဆိုတော့အဲ့လေအဲ့လိုလေးနည်းနည်းတွေ့လာတယ်ဆိုတော့အဲနည်းနည်းလေးတတိထားပြီးတော့ပြည်သူလူထုဘက်ကနေလည်းတတိထားပြီးနေဖို့လိုအပ်တယ်အိုမီကရွန်ကလည်း COVID-19 ဒီ virus ပဲဒါပေမဲ့အသံတည်းရဲ့ဟိုဘောနော်ရှိနိုင်တယ်ဘောနော်တကယ်ဖြစ်တယ်ဆိုရင်တကယ်ခံရနိုင်တယ်ရောဂါအခံရှိရတဲ့လူအသက်ကြီးပိုင်းတွေအဲကိုဘယ်သူခံရမှာဆိုတော့ဘယ်သူမှမသိနိုင်ဘူးအဲအသက်နိုင်ဆိုဖြစ်နိုင်ရောအဲတတိထားပြီးတော့နေဖို့လိုအပ်တယ်ဘောနော် data လိုပဲပြင်ထန်နိုင်တယ်ပြင်းနေ data တော့ပြင်းနေဆုံးပေါ့နော်အခုလက်ရှိရောကျွန်တော်တို့ဒီခန်းစားရတဲ့လောက်ကတော့ data ပြင်းနေဆုံးဒါပေမဲ့ BA2 ကတော့ကိုရှိမှာတကယ်မဖြစ်သေးလို့တခြားမသိသေးဘူးတခြားနိုင်ငံတွေမှာတော့အင်ဂျင်နီယာနိုင်ငံမှာတော့အဲတရားလဲဒေတာရ report ရရာကျော်ထောက်ကျော်ရှိတယ်ရှိရတော့ဟိုပေါ့လို့မရဘူးเนาะဒါပေမဲ့ data လောက်တော့ဟိုခုနသိဆုံးမှုတော့မရှိဘူးဒါပေမဲ့ဟိုမရောက်သေးလို့မသိသေးလားတကယ်ဖြစ်မယ်ဆိုရင်တော့ဘယ်သူမှဟိုဘယ်သူဘယ်ဟာစိုးရိမ်နိုင်ဘူးဟာမသိနိုင်ဘူးเนาะဒါတဲ့ဟိုမဖြစ်ခင်ကတည်းကကြိုတင်ကာကွယ်ဖို့လိုအပ်တယ်မပေါ့ဖို့အရေးကြီးတယ်အဲနည်းနည်းတရားလေးကူးစက်ပြီးတော့နေထိုင်ဖို့လိုအပ်တယ်ဗောနော်အဲ့ဒါလေးအကျဉ်းပြုချင်ပါတယ်ဟုတ်ဟုတ်ကဲ့ပါဆရာနောက်တစ်ခုပေါ့နော်ကိုဗစ်စီးကံကလူတဦးနဲ့တဦးခက်ခွခွနေဖို့ပြောထားတယ်ပေါ့နော်အခုလိုအနေထားမှာတချို့ပွဲတော်တွေလည်းရှိနေတယ်မကြာမီကာလမှာဆိုရင်တကြံလဲလာတော့မယ်ပေါ့နော်ဆိုတော့အဲ့ဒီပေါ်မှာဗာမျက်မှတ်ချက်ပေးခြင်းတယ်ခင်ဗျာဒီကိုဗစ်ကိုတော့နည်းနည်းလေးအာရုံစိုက်ဖို့တော့နံပါတ်1ပေါ့နော်ကျွန်တော်တော့အကြံပြုခြင်းတယ်အဲခုနပြောလို့ပွဲလမ်းတပင်ကတော့ဒီရောဖြစ်နေအခုတော့ပွဲလမ်းတပင်ကတော့ရှိတာတော့ရှိမှာပေါ့နော်တကြံကတော့တကြံရိုးရပွဲလမ်းတပင်ကတော့ရှိမယ်ဒါတော့တောက်လျှောက်ရောပိတ်ပြီးထားလို့လည်းမရဘူးပေါ့နော်ပြောကွာလေတခြားဒီဟိုဒီပျော်ရှင်စရာဒီဘောနော်ဒီဟိုဘားတို့ဒီတပိဆိုင်တို့ကလပ်တို့လည်းအခုဖွင့်ပေးထားတာလေးလည်းတွေ့တယ်ဘောနော် shop ပေါ်ထားတာလေးလည်းတွေ့တယ်ပြီးတော့အဲမသွားတဲ့မဟုတ်သွားပါသွားပါဆိုတော့ချင်းချင်းကြီးသွားပါဘောနော်ကျွန်တော်တော့ဒီဘယ်သူမှဘယ်ကမလုံးဟိုမသွားပေးတော့မပြောပါဘူးဒါပေမဲ့သွားပါဆိုတော့ကိုကျမ်းမာကြီးကောင်းတယ်ဘောနော်သွားပါခဲသွားမယ်ဆိုရင်လည်း
အိမ်မှာဆိုအသက်ကြီးပိုင်းနေတာတော့ချက်ချင်းတော့မသွားနိုင်ဘူးပေါ့နော်မသွားနိုင်သူစောင့်ဝင်းရှောင်းဝင်းချိန်ချိန်ပြီးတော့နေလိုအပ်တယ်ပေါ့နော်နေဖို့လိုဒါပေမဲ့ကူးစက်မှုကတော့ဟိုလောလောဆယ်တော့ဘာမှမဖြစ်ဘူးဆိုတော့မဖြစ်ဘူးပေါ့နော်တကယ်ဖြစ်လာမှာဆိုတော့နည်းနည်းအဲတတိထားမှာပေါ့နော်အခုတော့လောလောဆယ်တော့ဒီလက်ရှိရောပြည်တွင်းကူးစက်မှုမှာတော့ Omicron ကတော့တစားတစားတော့နည်းနည်းရှိတယ်တတိတော့ထားပြီးတော့နေထိုင်ကျင့်ကြံဖို့တော့ကြံပြုကြင်ပါတယ်ဟုတ်ဟုတ်ကဲ့နောက်ဆုံးမေးခွန်းပါဆရာပြည်သူလူထုကိုရော Omicron မျိုးကွဲတဲ့နဲ့ပတ်သက်ပြီးဘာများပြောကြင်ပါတယ်လဲခင်ဗျာ Omicron မျိုးကွဲတစ်ကပြည်တွင်းကူးစက်မှုကတော့ကျွန်တော်တို့တကယ်မသိတော့တကယ်မသိတာဘယ်သူမှပြည်တွင်းကူးစက်မှုဗီရတုရှိနေပြီလေအဲဘယ်သူမှ Omicron မျိုးဟိုရိုးရိုးပေါ့နော်မျိုးမခွဲတဲ့ Omicron လားဘယ်သူက data လားဆိုတဲ့ဥစ္စာကိုတေချာလေးအဲဒီကျွန်တော်တို့မခွဲနိုင်တယ်မခွဲနိုင်တော့တကယ်လည်းရှိချင်ရှိနိုင်တယ်ရှိချင်မဆိုတော့တော်တော်များများလဲဒီဖြားနာကြတာတွေရှိတယ်ဒါပေမဲ့ဒီရိုးရိုးဂျာတီတော့ဝေးဆိုပြီးတော့ဟိုပေါ်လာတယ်ဒါပေမဲ့စစ်တဲ့တမ်းမှာလက်ရှိလက်တော်ပထမတော့ကတော့ဒီ Omicron ပေါ့နော်စောက်ဖြစ်တဲ့အချိန်မှာတော့၁၀ယောက်စဉ်၉ယောက်က positive ထွက်တယ်ရှိတယ်ဒါပေမဲ့ဘယ်သူကဘာဖြစ်တယ်ဘယ်သူကဒီ Omicron မျိုးခွဲဘယ်သူက data လဲဆိုတော့မခွဲမသိနိုင်မသိနိုင်တဲ့အတွက်ကိုအသက်နိုင်ဆုံးကျွန်တော်တို့ဘက်ကနေဒီမဖြစ်အောင်ကြိုတင်ကာကွယ်မယ်ဒီကိုယ့်ဘက်ကနေအဲဟိုပေါ်ပေါ်ဆဆမနေသင့်ဘူးနှာခေါင်းစည်းလေးကတော့လုံးဝမဖြစ်မနေတက်ကိုတက်မယ်တောက်ချောက်နောက်ပိုင်းနဲ့တက်တင်နဲ့တက်ရနိုင်တယ်တက်တင်နဲ့ဒါကိုဒီကျွန်တော်တို့ဒီ COVID-19 ဆိုတဲ့ဒီ virus ကတသက်လုံးရှိချင်းနဲ့ရှိနိုင်တယ်ဘယ်တော့တခြားမျိုးခွဲတွေပါလာမယ်ဆိုတော့ဘယ်သူမှလည်းမသိနိုင်ဘူးပေါ့နော်အဲမသိနိုင်တဲ့အတွက်ကိုစောစီမဖြစ်အောင်ကြိုတင်ကာကွယ်ဖို့ကျွန်တော်အကြံပြုချင်ပါတယ်ဟုတ်ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြေကြားပေးတဲ့အတွက်ဒေါက်တာကျော်မင်းထွန်းကိုမြန်မာနောက်ကကျေးဇူးတင်ပါတယ်ခင်ဗျာ